မင်္ဂလာပါခင်ဗျာ AR ကအပတ်စဉ်တင်ဆက်နေတဲ့ Editor စကားဝိုင်းအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့ရှမ်းပြည်နယ်မြောက်ပိုင်းက2029နောက်ဆက်တွဲစစ်စင်ရေးဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့ဆွေးနွေးသုံးသပ်သွားကြမှာဖြစ်ပါတယ်ကျွန်တော်ကတော့ AR မြန်မာပိုင်း Editor ကျော်ခါပါကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ AR ရဲ့ Editor ချုပ်ကိုအောင်စောဖြစ်ပါတယ်ကောင်းစောမင်္ဂလာပါမင်္ဂလာပါကိုကျော်ပါဟုတ်ကဲ့ဒီလ24 25စပြီးတော့ရှမ်းပြည်နယ်မြောက်ပိုင်းမှာဟလားဒီ2029စစ်စင်နောက်ဆက်တွဲတိုက်ပွဲတွေပြန်ဖြစ်လာတာကျွန်တော်တွေ့ရတယ်ဒီတစ်ခေါက်တိုက်ပွဲကိုဥဆောင်တဲ့သူကတော့ဟလားတန်းပလောင်မျိုးသားလွတ်မြောက်ရေးတပ်မတော် TNL ကဥဆောင်ပြီးတော့အဲ့ဒီမှာရှိတဲ့ဒီပြည်သူ့ကာကွယ်ရေးတပ်တွေနဲ့ပေါင်းပြီးတော့ဒီစစ်ကောင်စီတပ်စခန်းတွေကိုတိုက်နေတာကျွန်တော်တွေ့ရတယ်ဆိုတော့ဒီစစ်စင်ရေးဘာကြောင့်ဆက်ဖြစ်လာတာလဲဒီပေါ်မှာဘယ်လိုသုံးသပ်မိလဲကောင်းလားကိုကျော်ကဒီမေကုန်းမပြေခင်မှာကျွန်တော်မြန်မာပြည်အနာဂတ်တန်ဖိုးရှိတဲ့သတင်းတချို့ကျွန်တော်စပြီးတော့ဒီနေ့ share လုပ်ချင်တယ်အဲ့ဒါတော့ခုန1027 part 2ပေါ့ဗျာမပြောခင်မှာကျွန်တော်သတင်းကောင်းတချို့ကျွန်တော်ဒီနေ့ share ချင်တာရှိတယ်ဆိုနံပါတ်1သတင်းကတော့ဒီကျွန်တော်တို့မနေ့ကမြန်မာလဲမှာဖတ်တဲ့သတင်းပညာတတ်များဖြင့်တာယာဝပြောသည့်အနာဂတ်နိုင်ငံတော်ကြီးကိုတည်ဆောက်ရန်ဥတီဆောင်ရွက်လျက်ရှိဆိုတော့ဒါဘယ်လောက်ထိကျွန်တော်တို့နာဂတ်ဘယ်လောက်ဒါသတင်းကောင်းနေပဲမြန်မာပြည်ကိုပညာတတ်တွေနဲ့တာယာဝပြောတဲ့အနာဂတ်နိုင်ငံတော်တည်ဆောက်မှာစစ်ကောင်စီကတည်ဆောက်မှာလွန်ခဲ့တဲ့3နှစ်တုန်းကတော့ဒီဆန္ဒပြပွဲမှာရှေ့ဆုံးပါခဲ့တဲ့ဆရာတွေဆရာမတွေကျောင်းသူကျောင်းသားတွေကိုတတ်ခဲ့တာကစစ်ကောင်စီပဲတတ်ခဲ့တာထောင်ချခဲ့တာသူပဲထောင်ချခဲ့တယ်အဲ့တော့အများပြားလဲထွက်ပြေးလာတယ်ဒါပေမဲ့ဒီနေ့သတင်းကောင်းစဉ်ဖတ်လိုက်မယ်ဆိုရင်တော့ဟလာကျွန်တော်တို့ပညာတတ်တွေနဲ့ဒါဝါပြောတဲ့နိုင်ငံတော်ကိုတည်ဆောက်မှာအဲ့တော့ကိုကျော်ကစိတ်ပပူနဲ့တိတ်ပြီးဟုတ်ကဲ့ဆရာကြီးဦးအောင်တင်းတာဒီဟာမျိုးမြင်ခွင့်ရမယ်ဆိုလို့ရှိရင်ဘယ်လိုပြောမလဲဆိုတာတော့စိတ်ဝင်စားစရာကောင်းပါဟုတ်ကဲ့ပြီးခဲ့တဲ့အပတ်ကကျွန်တော်တို့အားလုံးစိတ်ဝင်စားပြောခဲ့ကြတဲ့ပြည်ရင်းမှာပြည်ပမှာပြောခဲ့တဲ့သတင်းတချို့ရှိပါတယ်အဲ့ဒါတော့မြန်မာနိုင်ငံမှာရှိတဲ့ဆရာတော်ကြီးတချို့ရဲ့သတင်းမှာအဲ့သတင်းထဲမှာတော့ကျွန်တော်တို့ဒီတစ်ပတ် editorial cartoonist ဖြစ်တဲ့ဘီရူမာဆွဲတဲ့ Good morning Switzerland ကျွန်တော်အဲ့ဒါကို share ချင်တယ်မှာကြည့်အော်တိုက်ဆန်ဆန်ပေါ့လေ Good morning Switzerland တိုက်ဆန်ဆန်ပေါ့ဒီနေ့ဆိုလို့ရှိရင်လာဒီပဲခူးကပြန်လွန်တော်မူသွားတဲ့ဆရာတော်ကြီးရဲ့ဒီအန်တိမဇာပနအခမ်းအနားပေါ့နော်ဒီနေ့လုပ်တဲ့နေ့ပေါ့ဆိုတော့ဒါကတော့အဲ့ဒီနေရာကိုရောက်ခဲ့တဲ့ဒီတိရကူဆရာတော်ကြီးလို့ယူဆရပါတယ်ဒီရေခဲတောင်နေရာကိုရောက်နေတာ ski resort သွားတာပေါ့ Good morning Switzerland ပေါ့ဆိုတော့နော်ဆိုတော့ဒါတွေတော့ကျွန်တော်အခုလေးပဲပြောသွားတာဒါကတော့ကိုကျော်ခါခုနမေးတဲ့မေးခွန်းကအလုံးလေးနဲ့မေးခွန်းတွေမေးတဲ့အခါမှာတိုင်းပြည်အတွက်မပူနဲ့တိုင်းပြည်မှာကျွန်တော်တို့တိုင်းပြည်မှာအနာဂတ်မှာတော့ကျွန်တော်တို့အနာဂတ်အတွက်ကျွန်တော်တို့စိတ်ချပြီပေါ့နော်ပညာတတ်တွေနဲ့လာကြပြီဆိုတော့အဲ့အကြောင်းကိုကျွန်တော်ပြောတာပါအဲ့တော့မေးခွန်းကိုကျွန်တော်စပြည့်မယ်ဆိုတော့ကျွန်တော်1027 part 2ပေါ့ဟလားအဲ့တော့တရားကဖြစ်တဲ့အချိန်ကမိုးရင်းမှာဖြစ်တယ်ဒီ1027 part 2ဖြစ်လာနိုင်ခြေရှိတယ်ဆိုတော့လည်းနှစ်ဖက်စလုံးတွက်ထားပြီးသားလို့ကျွန်တော်ယုံကြည်တယ်အဲ့တော့ပြန်ဖြစ်လာမလားဆိုတဲ့မေးခွန်းကိုပဲမေးခဲ့ကြတာရှိတယ်ဒါပေမဲ့တကယ်ဖြစ်လာတော့လည်းအံ့ဩစရာတစ်ခုနေတယ်မမြင်ကြပါဘူးအဲ့တော့ ceasefire လုပ်ထားတဲ့ကာလမှာတကယ်ပဲ ceasefire ဖြစ်သလားပေါ့နော်ပြန်ကြည့်ပြန်မယ်ဆိုရင်TNL ဒီဘက်ကပြောခဲ့တာကတော့ဒီကာလအတွင်းမှာသူတို့ကိုတိုးပြီးတော့တိုက်တာလက်နက်ကြီးနဲ့ပစ်တာဘုံကျဲတဲ့ကိစ္စတွေမှာမကြသေးခင်ကပဲကျွန်တော်တို့ရှေ့တန်းစကန်ဘုံကျဲတဲ့ဆိုတဲ့တဲ့နေ့ကျွန်တော်တို့ထွက်လာခဲ့တာဖြစ်ပါတယ်ကြည့်မယ်ဆိုရင်အဲ့အချိန်တည်းကနေပြီးတော့ပြန်ပြီးတော့ဒီ ceasefire ကိုချိုးဖောက်ပြီးတော့ဟာလာတစ်ဖက်ကိုရန်စပြီးတိုက်ခိုက်နေတာကတော့စစ်ကောင်စီပဲဖြစ်တယ်ဆိုတော့ကျွန်တော်တွေ့ရတာဖြစ်ပါတယ်မှန်ပါတယ်ဒီလွန်ခဲ့တဲ့တပတ်ကျော်တောင်မှပဲကျွန်တော်တို့ဒီ hiking သဘောတူညီချက်ပြတ်တော့မလားဆိုတဲ့ကောင်းဆွေးနွေးခဲ့ကြတယ်ကျွန်တော်ဆွေးနွေးခဲ့ကြတယ်ဒါတွေကအခုလက်ရှိမှာတော့တကယ်ဖြစ်လာတယ်လို့တော့ပြောလို့ရပါတယ်မြေပြင်အခြေအနေဂျိုဒီဟောကိန်းနေပေးခဲ့တယ်ပေါ့အဲ့တော့ကျွန်တော်ပြောချင်တာကတော့ဒီစစ်ကောင်စီကဒီပြုတ်ကဝင်ပြီးတော့ညှိပေးခဲ့တဲ့ ceasefire မှာသူကအနာရခွင့်ရှိသွားတယ်ဒီ3-5လအတွင်းမှာသူတက်တွေကိုပြန်ပြင်ခွင့်ရှိတယ်ပြီးတော့ဒီအဝေးပြစ်ဒုံးတွေကိုပြန်ပြီးဆင်ခွင့်ရှိတယ်တက်တွေကိုပြန်ပြီးနေရာချခွင့်ရှိတယ်ဒါအပြင်အဲ့ဒီတက်တချို့ကိုအပြင်ထုတ်ပြီးတော့ကရင်နီနယ်မှာသူစစ်စင်ဖို့စစ်ထိုးဖို့သူကြိုးစားနိုင်ခဲ့တာတွေကျွန်တော်တို့တွေ့ရတာဖြစ်ပါတယ်ဒါအပြင်ဒီ military law နဲ့စစ်မှုထမ်းဥပဒေနဲ့လူစုဆောင်းမှုကိုသူကြိုးစားခဲ့တာလည်းကျွန်တော်တွေ့ခဲ့ရတာဖြစ်ပါတယ်ဆိုတော့ဒါပေမဲ့မေကွန်းကတော့1027 part 1လို့ပဲ part 2ကဘယ်လောက်ထိအရှိန်ဟုန်ပြင်းလာမလဲ
ဆိုတာတော့ကျွန်တော်တစ်ချက်စောင့်ကြည့်အောင်ပါအခုချိန်မှာပြောဖို့စောတယ်လို့ကျွန်တော်ပြောလို့ရတယ်မြောက်ပိုင်း3ဘက်ဖြစ်တယ်ခုနကကိုကျော်ခပြောသွားတဲ့ TNLA MNDAA ပြီးတော့ AA ပေါ့အခုထဲမှာအခုဆိုရင်တော့ရှေ့ကိုထွက်လာတာကတော့ကျွန်တော်ခုန TNLA ထွက်လာတာကိုကျွန်တော်တွေ့ရတယ်ဒါအပြင်ထူးခြားတဲ့သတင်းတစ်ခုကတော့ MDY PDF ပေါ့ဒီမန္တလေး PDF လို့သိထားတယ် PDF ဖွဲ့ကသူတို့ရှေ့သူတို့ဒီတိုက်ပွဲမှာပါတာကျွန်တော်တွေ့ရတယ်သူတို့တွေကိုလည်း1027တော့ရခဲ့တဲ့လက်နက်တွေနဲ့ပြန်ပြီးတိစောက်ထားတယ်တက်တွေပြန်လည်းဖွဲ့စည်းထားတယ်တကယ် data training ပေးထားတဲ့အဖွဲ့တွေလို့ကျွန်တော်တို့သိရတယ်အခုတော့ဆိုတော့ကျွန်တော်နားလည်တော့ကမြို့တွေဘယ်လောက်ထိသိမ်းထားပြီးသွားပြီလဲအခုဒီသူတို့စ25ရက်24 25မှာစတိုက်လိုက်တဲ့အချိန်ကနေဒီနေ့ဆို2ရက်ကြော်လောက်ရှိလာပြီပေါ့နော်ဒီကာလမှာသူတို့စတိုက်ကြတဲ့ကသူတို့ကဒီကြောက်မဲရဲ့နောင်ချိုရဲ့ဒီရှမ်းပြည်နယ်မြောက်ပိုင်းထဲမှာပါတယ်မြို့တွေပေါ့နော်ဒီကြောက်မဲရဲ့နောင်ချိုအပါဝင်မန္တလေးတိုင်းထဲမှာရှိနေတဲ့မိုးကုတ်နဲ့မရရကိုစစ်စီစလုပ်တယ်ပေါ့နော်အဲ့ဒီထဲကမှလာဒီရှမ်းပြည်နယ်မြောက်ပိုင်းမှာရှိတဲ့ကြောက်မဲနဲ့နောင်ချိုကတော့ဒီစိုးမိုးထားလိုက်ပြီးစစ်ရေးအရစိုးမိုးထားလိုက်ပြီးထိန်းချုပ်ထားလိုက်ပြီးလို့ပြောလောက်တဲ့အခြေအနေထိရောက်နေတာရှိတယ်တချို့တက်တွေဆိုလို့ရှိရင်လည်းဟလာဟိုမတိုက်ဖက်နဲ့ရက်ပြီးတော့အလံပြူထောင်မှုစောင့်နေတဲ့အခြေအနေကိုကျွန်တော်တို့ဒီ29ရက်နေ့ညနေပိုင်းအထိကျွန်တော်တွေ့ရတာပေါ့ဒီနေ့ကျွန်တော်ဆွေးနွေးနေတဲ့အချိန်အထိပေါ့လေကျွန်တော်တွေ့ရတာရှိတယ်ဒါပေမဲ့တစ်ဖက်မှာဘာဖြစ်လဲဆိုတော့ကြောက်မဲကိုကြည့်မယ်ဆိုလို့ရှိရင်ကြောက်မဲကတမျိုးလုံးကလူတွေကတိတ်ဆိတ်သွားတယ်လူတွေအပြင်လုံးဝမထွက်ရတော့ဘူးလုံးဝတိတ်ဆိတ်သွားတယ်နောက်ပြီးတော့ဒီမြို့ကန်တွေကအပြင်ထွက်ဖို့အတွက်လည်းအပြင်မှာတက်တွေကရှိနေကြတော့ဒီအပြင်ထွက်ဖို့လည်းအခက်အခဲဖြစ်ပြီးတော့မြို့ထဲမှာပိတ်မိနေတာရှိတယ်ဒီအခြေအနေထဲမှာတင်လာဒီစစ်တပ်ကနေပြီးတော့ဒီလေကြောင်းနဲ့ပစ်တဲ့အတွက်ကြောင့်ဒီရက်သား20ကျော်တေဆုံးသွားတာကိုကျွန်တော်တို့တွေ့ရတယ်စုစုပေါင်းအခြေအနေကိုကြည့်မယ်ဆိုလို့ရှိရင်ဒီရက်ပိုင်း2ရက်အတွင်းမှာတင်ဒီ TNL ဥဆောင်တဲ့တက်တွေကတိုက်လိုက်တာတက်စခန်းပေါင်း24ခုကိုချက်ချင်းကြီးပါသွားတဲ့အခြေအနေကိုကျွန်တော်တွေ့ရတယ်ဒါကတော့ TNL ဘက်ကတရားဝင်ထုတ်ပြန်ထားတဲ့စင်းကိုတွေ့ရတာပေါ့မြေပြင်နေထားပါတော့ TNL ကထုတ်ပြန်ပေမဲ့ကျွန်တော်အခုရိတ်စိတ်ဝင်စားနေတာကတော့ဒီ3ဘွယ်လုံးကနေပြီးတော့1027 part 1မှာတော့သူတို့ statement ထွက်ခဲ့တယ်ဒါပေမဲ့အခု part 2စတဲ့အချိန်မှာကျွန်တော်တို့သူတို့3ဘွယ်နဲ့ထုတ်တဲ့ကြီးညာချက်ပေါ့နော်ကျွန်တော်အခုရိတ်ထုတ်ပြန်တာတော့မတွေ့ရသေးဘူးဒါပေမဲ့ခုနကကိုကျော်ခပြောသွားတာတွေကိုကျွန်တော်တို့ကြည့်မယ်ဆိုရင်တော့အရင်တော့ကျွန်တော်တို့ပြောခဲ့တဲ့အလံဖြူထောင်တဲ့တက်တိုက်တိုင်းရှုံးတဲ့မင်းသားကြီးရဲ့တက်တိုက်တိုင်းရှုံးမင်းသားကြီးရဲ့တက်ပေါ့နော်ဆိုတော့အဲ့ဒီတက်တွေရဲ့အခုသူ့နာမည်တွေတောင်ပြောင်းခေါ်နေပြီအလောင်းစီသူမင်းဆိုပြီးတော့အလောင်းစီသူမင်းကတော့အရင်ကခေါ်တာတင်တယ်2021အာဏာသိမ်းတဲ့ချိန်နေစပြီးတော့အလောင်းနေစီခဲ့လို့သူတို့တက်ခဲ့တာတွေအများလုံးအကြီးလို့အလောင်းစီသူမင်းလို့ခေါ်ခဲ့တာပေါ့နော်အခုတော့ဒီဘွဲကိုပဲသူကဆက်လက်ထိန်းသိမ်းထားဆဲဖြစ်ပါတယ်လို့ကျွန်တော်တို့ပြောလို့ရပါတယ်ဆိုတော့ဒီနေရာမှာဒီခုနနောင်ချိုအကြောင်းလည်းနည်းနည်းဖြစ်ပြောခြင်းအဲ့ဒါပါနောင်ချိုရဲ့အခြေအနေကလည်းဒီမြို့ကိုဒီ TNL ဥဆောင်တဲ့တပ်တွေကလုံးဝဆေးရထိန်းချုပ်ထားလိုက်တဲ့အခြေအနေဖြစ်တော့ဒီမြို့တဲကိုဘုံတွေကျဲလာနိုင်တယ်လက်နက်ကြီးတွေနဲ့စစ်တပ်ကနေပစ်လာနိုင်တယ်ဆိုတော့စိုးရိမ်မှုတွေကြောင့်မြို့ကန်တွေကတော့ဒီနောင်ချိုမြို့ကိုစွန့်ခွာပြီးတော့ဒီအပြင်ကိုတင်းရှောင်နေကြတာကျွန်တော်တို့တွေ့ရတယ်ဒီမိုးကုတ်မှာဆိုလို့ရှိရင်လည်းမန္တလေးတိုင်းနဲ့မိုးကုတ်မှာဆိုလို့ရှိရင်လည်းလာဒီရဲစခန်းနေနဲ့တက်စခန်းတွေကို TNL ဥဆောင်တဲ့တက်တွေကဝင်တိုက်နေတာရှိတယ်ချို့စခန်းတွေလည်းဆုံးရှုံးနေပြီလို့ပြောလို့ရတယ်ဒီမရိယာဘက်ကအခြေအနေကတော့ကျွန်တော်တို့နောက်ဆုံးအခြေအနေတွေကျွန်တော်မသိရသေးလို့မပြောနိုင်ဘူးပေါ့နော်မြေပြင်ရဲ့အခြေအနေကိုပြောပြတာပါဟုတ်အဲ့တော့ကျွန်တော်တို့ကကျွန်တော်သိချင်တာကဘာလဲဆိုတော့ဒီ part 2ကဘယ်လောက်ကျေပြင်းလာမလဲဆိုတဲ့ကိစ္စအခုဒီအဲ့ဒီအရာကိုပြောမယ်ဆိုလို့ရှိရင်ပထမဒီ part 1ပေါ့ part 1မှာတော့ဒီကိုကန့်ရဲ့ TNL ရဲ့ AA ရဲ့ဟလားဥဆောင်တဲ့တက်တွေနဲ့ဒီပြည်သူ့ကာကွယ်ရေးတက်တွေပါတယ်ဆိုတော့အဲ့တုန်းကတော့2လခွဲအတွင်းမှာတင်ဒီမဟာမိတ်တက်တွေကသိမ်းလိုက်တာမြို့ပေါင်း16မြို့ထက်မနည်းသိမ်းခဲ့တယ်ဟလားတက်စခန်းပေါင်းယာနဲ့ချီပြီးသိမ်းခဲ့တဲ့အပြင်ကိုတရုတ်မြန်မာနှစ်နိုင်ငံအဓိကကုန်သွယ်ရေးလမ်းမကြီးတစ်ခုလုံးထိန်းချုပ်လိုက်တာနော်မဟာဗျူဟာကျတဲ့လမ်းတွေကိုထိန်းချုပ်လိုက်တာရှိတယ်ဆိုတော့အခုအခြေအနေမှာဒီ TNL ကပဲရှေ့ကိုဒီထွက်လာပြီးတော့ဒီ MNDAA ကိုကန့်နဲ့ဒီ AA တို့ကဒီအပါဝင်နောက်ထပ်တခြားအဖွဲ့တွေရှိသေးတယ်ဒါပေမဲ့သူတို့ကတော့နာမည်ထွက်မလာသေးဘူးပေါ့တကယ်လို့များသူတို့ကပါဝင်လာတယ်လို့ကြေညာလိုက်ပြီဆိုလို့ရှိရင်တော့ဒီရှမ်းပြည်နယ်မြောက်ပိုင်းရဲ့တိုက်ပွဲတွေကအရင်တစ်ခေါက်ထက်တောင်ပိုပြီးစိုးနိုင်တယ်ဆိုတဲ့သုံးသက်ချက်တွေ
ကျွန်တော်တို့ကြား အရင်ထက်ဆိုတော့အရင်တစ်ခေါက်တည်းပို့ပြီးတော့ဘယ်လောက်ကျေပြန့်လာမလဲဆိုတဲ့ကိစ္စပေါ့နော်ဆိုတော့ကျွန်တော်အဲ့တစ်ချက်မှာစိတ်ဝင်စားတာက MNDAA တို့တခြားအဖွဲ့တွေကဘာလို့အခုလည်းထွက်မလာသေးတာလဲတရုတ်ကြောင့်လားဆိုတဲ့ကိစ္စပေါ့နော်ပထမအကြိမ်1027စာတော့ဆိုရင်ဒီစစ်စင်ရေးကိုတရားဝင်ကြီးညာခဲ့တယ်ကြီးညာခဲ့တဲ့အပြင်အဲ့ဒီသူတို့ statement ထဲမှာဆိုရင်လည်းဒါဆီယနာရှင်စနစ်အမြင့်ဖြုတ်ရေးတို့ပြီးတော့ Federal စနစ်တည်ထောင်ရေးတို့ကိုယ်ပိုင်အုပ်ချုပ်ခွင့်ရရှိရေးဆိုတဲ့ကိစ္စတွေပါမယ်ဒါအပြင်ထူးခြားတာကတော့ဒီတရုတ်ကတောင်းဆိုနေတဲ့ကြားဖြန့်တူးဆက်လုပ်ငန်းတွေကိုတိုက်ဖြတ်ဖို့ဆိုတော့လည်းပါတယ်ဒါကြောင့်လည်း1027မှာတရုတ်ရဲ့ခံကဏ္ဍအရေးကြီးတယ်တရုတ်ကိုယ်တိုင်မီးစိမ်းပြခဲ့တယ်ဆိုပြီးတော့အပြင်အောင်အထက်အောင်သုံးသပ်ခဲ့တာရှိတာကျွန်တော်တို့တွေ့ရပါတယ်အဲ့တော့ကိုကျော်ကပြောခဲ့သလိုပဲလာရှိုးမူဆယ်လာရှိုးချင်းရွှေဟောဟာလားဆက်သွယ်လမ်းကြောင်းတွေကုန်သွယ်လမ်းကြောင်းတွေထိမ့်သိမ့်နိုင်ခဲ့တယ်ကုန်းလုံးကိုရရှိခဲ့တယ်အဲ့တော့ကောက်ကွက်ဒေသမှာကြည့်မယ်ဆိုလောက်ကိုင်းဒေသပြန်လေထိမ့်သိမ့်နိုင်ခဲ့တယ် MND ကနေပြီးတော့ပေါ့နော်ဒါအပြင်တရုတ်ကအလိုရှိနေတဲ့ကြားဖြတ်မှာပါဝင်တဲ့သူတွေခေါင်းဆောင်တွေကိုလည်းပြန်ပို့နိုင်ခဲ့တယ်နောက်ဆုံးပိတ်နေပြီးတော့ကိုရန်ကပြန်ပို့ခဲ့တာတွေရှိပါတယ်အဲ့ထက်မှာဒီကိုကန်ခေါင်းဆောင်ပဲဆောက်ချိန်လည်းပါသွားတယ်ပေါ့နော်ဆိုတော့စကန်ကြီးတို့သိမ်းနိုင်ခဲ့တယ်ဗျူဟာမှု level တွေအတမဟာမှု level တွေလက်နဲ့ချခဲ့တာတွေရှိတယ်ပြီးတော့စစ်တပ်ဘက်ကအကြဆုံးတွေများခဲ့တာကျွန်တော်တွေ့ရတယ်အဲ့တော့နောက်ဆုံးပိတ်ပြောမယ်ဆိုရင်တော့အဲ့ဒီ1027ကိုပြည်ရင်းပြည်ပမှာရှိတဲ့မြန်မာတွေကိုယ်တိုင်ကစိတ်ဝင်စားတယ်ထောက်ခံအားပေးခဲ့တာရှိတယ်အရင်တော့မြောက်ပိုင်းကတိုက်ပွဲတွေကိုစိတ်ဝင်စားခဲ့တဲ့ဗမာပြည်သူတွေကိုယ်တိုင်ကထောက်ခံအားပေးစိတ်ဝင်စားခဲ့တာကိုကျွန်တော်တို့တွေ့ရတယ်ဆိုတော့ဒါတရုတ်ပြည်မှာကြည့်ပြန်တော့လေတရုတ်ပြည်မှာ MNDAA ရဲ့လုပ်ရက်တွေကိုစစ်စင်ရေးကိုတရုတ်ပြည်သူလူထုတွေကိုယ်တိုင်ကသူတို့ရဲ့ WeChat တို့သူတို့ရဲ့ social media တွေမှာအကြီးအကျယ်ထောက်ခံအားပေးတာကိုကျွန်တော်ထပ်ပြီးတွေ့ရတယ်ပေါ့နော်ကျွန်တော်ဒါကြောင့်စိတ်ဝင်စားတာပါလဲဆိုတော့ဒီ1027 part 2ဒီဘယ်လောက်ထိ momentum အချိန် momentum ဒီအချိန်ရလာမလဲဘယ်လောက်ထိထပ်ပြီးကျေပြတ်မှာလဲဆိုတဲ့ကိစ္စပေါ့နော်ဆိုပထမတစ်ခေါက်မှာတော့တရုတ်ကဝင်ပြီးတော့နောက်ဆုံးပိတ် break အုပ်တဲ့အခါမှာသူတို့ရက်ခဲ့ရတယ်ဒီတစ်ခေါက်မှာကျတော့တရုတ်ကခန္ဓာရောဘယ်လိုရှိမလဲပေါ့အဲ့ဒါလေးကိုကျွန်တော်တော့စိတ်ဝင်စားတယ်ကျွန်တော်လည်းအဲ့ဒီမေကွန်းကိုမေးမလို့ပဲဒီပြင်နေတဲ့အချိန်ပေါ့လေပုံစောကပြောလိုက်တာမှန်ပါတယ်ဒီ hiking သဘောတူညီချက်အပါဝင်ပေါ့လေဒီစစ်စင်ရေးကိုစခဲ့တဲ့အချိန်ကစပြီးတော့ hiking သဘောတူညီချက်ချုပ်တဲ့အချိန်ထိတရုတ်ကမီးစိမ်းပြတယ်လာဒီဝင်ပြီးတော့ဒီ PR ပေးတယ်ဆိုတဲ့အခြေအနေတွေကိုကျွန်တော်တို့ကြားခဲ့ရတာပေါ့လေဒီ CA သုံးသက်သူတွေရဲ့ပြောတမ်းတွေကိုကျွန်တော်ကြားခဲ့ရတာဆိုတော့ဒီအခြေအနေမှာလေတရုတ်ကသူ့ရဲ့အကျိုးစီးပွားအတွက်အများကြီးစဉ်းစားနေလိမ့်မယ်လို့သုံးသပ်ရတယ်ပေါ့ဆိုတော့ဒီအခြေအနေမှာတရုတ်ရဲ့အခန်းကဏ္ဍဘယ်လိုရှိလာမလဲဆိုပြီးတော့အားလုံးကစောင့်ကြည့်နေကြမှာပေါ့လေဆိုတော့ဘယ်လိုအခြေအနေမျိုးဖြစ်လာနိုင်လဲပေါ့တရုတ်ကသူ့ရဲ့အကျိုးစီးပွားလည်းရှိနေတဲ့အခါကျတော့လေဆိုတော့တရုတ်မြန်မာဆက်ဆံရေးမှာအဓိကအချက်ကအကျိုးစီးပွားကိစ္စဒါတော့မေးလို့မရအောင်နောက်တစ်ခုကတော့တရုတ်ရဲ့မြန်မာပေါ်မှာထားတဲ့ view ဟာကြတဲ့နိုင်ငံခြားရေးမူဝါဒဒါကိုလည်းကျွန်တော်တို့သတိထားပြီးကြည့်ရမယ်လို့ကျွန်တော်ထင်တယ်အဲ့တော့ပထမတစ်ခေါက်မှာတော့တရုတ်အနေနဲ့သူ့ရဲ့ဂျားဖြန့်နဲ့ပတ်သက်တဲ့ရည်မှန်းချက်အောင်မြင်ခဲ့တယ်လို့ကျွန်တော်တို့ပြောလို့ရတယ်ဒီတစ်ခေါက်မှာရောတရုတ်ဘက်ကဘာလို့လိုချင်နေတယ်လဲပေါ့နော်မြောက်ပိုင်းမှာမိတ်အဖွဲ့တွေရောတရုတ်ရဲ့စကားကိုဘယ်လောက်ထိဒီတစ်ခေါက်ထပ်ပြီးနားထောင်ပါလဲဘာကြောင့်လဲဆိုပြီးခဲ့တဲ့ ceasefire ကိစ္စတွေမှာမရက်ချင်မရက်ခဲ့ရတယ်ဟုတ်တယ်မလားအဲ့တော့တရုတ်ကဒီတစ်ခေါက်ဘယ်လောက်သူ့ရဲ့အရေးဩဇာဘယ်လောက်ကြီးလဲဆိုတော့ကျွန်တော်တစ်ခေါက်ထပ်ပြီးတွေ့ရမယ်လို့ကျွန်တော်ထင်တယ်ခုမင်းမတရုတ်ကကြီးမှုပြုလို့ပေးခဲ့တဲ့ ceasefire ပွဲတွေဟာမအောင်မြင်ခဲ့ဘူးဆိုတော့ထပ်ပြီးတော့ကျွန်တော်တို့မြင်ရတာဖြစ်တယ်အဲ့ကာလအတွင်းမှာပဲရခိုင်ပြည်မှာတိုက်ပွဲတွေပို့ပြီးကျေပြန့်လာတာကျွန်တော်တွေ့ရတယ်ရခိုင်မှာဘာတွေရှိလဲကျွန်တော်တို့ဆွေးနွေးပြီးသားဖြစ်ပါရခိုင်မှာတရုတ်ရဲ့အကျိုးစီးပွားဘယ်လောက်ရှိတယ်လဲဆိုတဲ့ကိစ္စတွေပေါ့နော်ကြောက်ဖြူချင်းတဲ့စိတ်ကန်းတို့ gas pipeline လို့ဆိုတဲ့ကိစ္စတွေပေါ့နော်ဆိုတော့မကြသေးခင်ကပဲတရုတ်ကတန်တမန်တွေလွတ်တယ်ဒီရခိုင်ပြည်ကိုသွားခဲ့တယ်ကြောက်ဖြူကိုသွားခဲ့တယ်အဲ့ဒီမှာအေးနဲ့ရောမြန်မာစစ်ကောင်စီနဲ့ရောဆွေးနွေးမှုတွေရှိခဲ့တယ်ပြန်ပြီး negotiate လုပ်ဖို့ပြန်ပြီးဆွေးနွေးဖို့ဆွေးနွေးခဲ့တယ်လို့ကျွန်တော်တို့သတင်းရထားတာရှိပါတယ်အဓိကတိုက်ပွဲသူရက်ဖို့သူစ조사တယ်ဒါပေမဲ့သူရက်ဖို့စ조사တဲ့ဟာတရားအကျိုးစီးပွားနဲ့ရှက်နွယ်နေတဲ့အတွက်ကြောင့်မအောင်မြင်တာကိုလည်းကျွန်တော်တို့တွေ့ရတာပေါ့လေဆိုတော့အဲ့လိုပြောတဲ့အချိန်မှာပဲမကြသေးခင်ကတရုတ်ကအာရှရအထူးကိုယ်စားလှယ်ပေါ့တင်းရှိကျွမ်းကနေပြီးတော့လာခဲ့တယ်နေပြီးတော့အဲ့ဒါနိုင်ငံခြားရေးဝန်ကြီးဦးတန်းဆွေနဲ့တွေ့တယ်ဆိုတော့အဲ့ကိစ္စတွေမှာလည်းအဲ့ဒါဒီရှမ်းပြည်မှာရှိတဲ့ယင်းနှိမ့်မြုပ်နှံမှုတွေရခိုင်မှာရှိတဲ့ယင်းနှိမ့်မြုပ်နှံမှုကိစ္စတွေပြီးတော့တည်ငြိမ်ရေးကိစ္စတွေလာရောက်ဆွေးနွေးတယ်လို့ကျွန်တော်တို့အပေါ်ယံအပြင်သိရတယ်
ဒါပေမဲ့ဆွေးနွေးပြီးသိမကြခင်မှာပဲအခုတိုက်ပွဲတွေဆက်ပြီးတော့ဖြစ်တာကိုကျွန်တော်တွေ့ရတယ်တရုတ်ကလည်းဒီဟာတွေပြန်ဖြစ်တော့မယ်ဆိုတော့အငွေ့သက်တွေအနှံ့သက်တွေကိုယာပြီးသားလို့ကျွန်တော်ထင်ပါတယ်။ဘာကြောင့်လဲဆိုတော့မြောက်ပိုင်းတစ်ခုလုံးမှာသူ့ရဲ့ရှိတူရင်ကစားတဲ့ပြည်နယ်လေးတွေဖြစ်နေလို့ပဲဖြစ်ပါတယ်။မြန်မာပြည်ရှမ်းပြည်တွေကပြည်နယ်လေးတွေကိုပြောတာပါ။တရုတ်ရဲ့ကစားကွက်ထဲမှာပါနေရတဲ့အဖွဲ့တွေလို့တော့တင်စားပြီးရေးခဲ့တာတွေရေးနေကြတာတွေကျွန်တော်တို့ရှိတာဖြစ်တယ်။ဆိုတော့အချိန်ထဲမှာပဲမကြသေးခင်ကကျွန်တော်တို့မြန်မာပြည်မှာအားလုံးဒီမှာကြုံခဲ့ရတဲ့ဒီအင်တာနက်ဖြတ်တောက်မှုကိစ္စတွေမှာလည်းမြန်မာစစ်ကောင်စီကတရုတ်ရဲ့အကူအညီယူခဲ့တယ်ဆိုတဲ့သတင်းတွေထွက်လာခဲ့တာတွေ့ရတယ်ပေါ့နော်ဆိုတော့တရုတ်ကခြေလမ်းနေရတစ်ဖက်စလုံးမှာဝင်ပြီးတော့ပါနေတာကျွန်တော်တွေ့ရတော့နောက်ဆုံးပိတ်တစ်ခုကတော့အခုဇွန်လ29ရက်နေ့မှာသမ္မတဟောင်းဦးသိန်းစိန်ကပီကင်းကိုသွားတယ်သွားတဲ့အကြောင်းရင်းကလည်းအဲ့မှာကျင်းပမဲ့ conference တစ်ခုရှိပါတယ်အဲ့ဒါတော့တရုတ်ရဲ့ငြိမ်းချမ်းစွာအတူရှင်တွဲနေထိုင်ရေးမူကြီး၅ချက်90ပြည့်တဲ့ပွဲကိုတက်ရောက်တာဖြစ်ပါတယ်ဒါထူးခြားတယ်လို့ပြောလို့ရပါတယ်ဖိတ်တဲ့ထဲမှာဗကြုတ်ကြီးမင်းအောင်လည်းမပါဘူးတခြားစစ်ကောင်စီရဲ့အကြီးမှုတွေမပါဘဲနဲ့သမ္မတဟောင်းဦးသိန်းစိန်ဦးသိန်းစိန်ကိုဖိတ်တာကျွန်တော်တို့တွေ့ရတာဖြစ်ပါတယ်ခေါင်းစဉ်ကလည်းတရုတ်ပြည်ကချမှတ်ထားတဲ့ငြိမ်းချမ်းစွာအတူရှင်တွဲနေထိုင်ရေးမူ၅ချက်ဒါနာမည်ကြီးမူ၅ချက်ပါအဲ့ဒါလည်းအားလုံးသိပြီးသားဖြစ်တယ်ငြိမ်းချမ်းစွာအတူရှင်တွဲနေထိုင်ရေးဆိုတော့တရုတ်နဲ့မြန်မာနိုင်ငံကြားမှာရှိတဲ့ငြိမ်းချမ်းစွာအတူရှင်တွဲနေထိုင်ရေးဆိုတာလည်းတဖွာဖွာပြောခဲ့တဲ့ policy statement တွေဖြစ်တယ်ဒါပေမဲ့ဒီနေ့ဘာတွေဖြစ်နေလဲဒီနေ့တရုတ်နဲ့အတူရှင်တွဲနေထိုင်နေတဲ့မြန်မာပြည်ထဲမှာရှမ်းပြည်ထဲမှာကျွန်တော်တို့ပြည်တွင်းစစ်မီးကဒီနေ့ထိနှစ်ပေါင်း80ကျော်ဆက်ပြီးတောင်းနေတာကိုကျွန်တော်တို့တွေ့ရတာလူမှုကွန်ရက်ပေါ်မှာတော့လာဒီအခြေအနေတွေနဲ့ပတ်သက်ပြီးတော့နောက်ပြောင်ပြောဆိုနေတာတွေတော့တွေ့ပါတယ်တရုတ်လုတ်ပစ္စည်းတွေတိတ်ပြီးကြမခံဘူးဆိုပြီးတော့ပြောနေကြရှိတရုတ်လုတ်ပစ္စည်းတွေကြမခံဘူးဆိုတာအခုတရုတ်ကလုတ်ပေးတဲ့ truth ceasefire လဲကြမခံဘူးဆိုတဲ့သဘောမျိုးပြောတာပေါ့ကျွန်တော်ကတော့အဆုံးသတ်ချင်တာကတော့ဒီအဖြစ်အပျက်ကိုကြည့်မယ်ဆိုရင်အခုတိုးလာနေတဲ့ pre-pack တွေရောဟလာအခု1027 part 2ပဲဖြစ်ပေါ့နော်အခုကျွန်တော်တို့ဆက်ပြီးတွေ့ရအောင်ဆက်ပြီးဆွေးနွေးရအောင်ထင်ပါတယ်ရှေ့လာမယ့်ပတ်တင်ပါလေဘယ်လိုပဲဖြစ်မြန်မာနိုင်ငံရဲ့အခုပဋိပက္ခတွေမှာတော့ကျွန်တော်တို့ကဆက်ပြီးတော့တရားအားထုတ်ပေါ့ဗျာတရုတ်အားထားပဲဆက်ဖြစ်အောင်မယ်လို့ကျွန်တော်တို့အဲ့လိုပဲသုံးသပ်လို့ရပါတယ်ဟုတ်ကဲ့ကိုအောင်စောကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကိုကျော်ကကျွန်တော်ရုံးလာတာမာစီချင်းလာဘန်ဒလီနဲ့ဟိုအရင်ဘန်ဒပြက်နေလို့ workshop ပို့တာအန်ဒီဂျီအရင်ဘန်ဒလီကိုအရင်ဘန်ဒလီကိုဒီမှာရှိတဲ့ဘန်ဒလီကပြက်တော့မှာဝေကား workshop ပို့တာအဲ့လိုဘိန်းကွဲသွားတယ်အင်ဂျင်ပြက်နေတယ်ဝယ်ရတာနှစ်ပေါင်းကလုံးနဲ့နှစ်ပေါင်း100လောက်ကအိုးတယ်ရှိတယ်ဘန်ဒလီမာစီတီထုတ်စီမစမ်းထုတ်စီလို့မရတော့ပလေးကစားတဲ့မာစီတီကိုပြည့်နေတယ်မာစီတီထုတ်စီလို့မရဘူးပလေးကစားတဲ့မာစီတီစီလို့မရမောင်းလို့ငယ်တော့အမေကအကြည့်လို့ပြစ်ကားလို့တော့မင်းစီချစ်ကားစီဟာမင်းရှိတယ်